ပါအသင်းနဲ့ယူရိုပါလိဘလူးပွဲမှာမန်ချက်စတာယူနိုက်တက်အသင်းဟာတကူကိုမရှိနဲ့ရှုံးနိုင်ခဲ့ပြီး21ရာစုအတွင်းအဆိုးအဝါးဆုံးရာသီကိုရင်ဆိုင်လိုက်ရပြီးဖြစ်ပါတယ်။အမော်ရင်ဟာပွဲထွက်လူစင်းမှာမေဆင်မောက်လူကရှောတို့ကိုအသုံးပြုခဲ့ပေမဲ့နှစ်ယောက်စလုံးခြေစွမ်းမပြနိုင်ပဲအမော်ရင်ကမေဆင်မောက်ကိုဒုတိယပိုင်းမိနစ်80ကျော်မှာဂါနာချိုနဲ့လူစားလိုက်ခဲ့ပါတယ်။ယူနိုက်တက်အသင်းပေးရတဲ့ဂိုးကလည်းလူကရှောအမှားမကင်းခဲ့ပဲဘရန်ဒန်ဂျိုဆန်ရဲ့ပိန်သွင်းချက်ကလူကရှောနဲ့ထိပြီးတော့လမ်းကြောင်းပြောင်းကိုဝင်ခဲ့ပြီးအဲ့ဒီဂိုးကို UEFA ကဘရန်ဒန်ဂျိုဆန်ရဲ့သွင်းကိုဖြစ်သတ်မှတ်ပေးခဲ့တာဖြစ်ပါတယ်။ယူနိုက်တက်အသင်းဟာခြေပါကိုရဖို့ကြိုးစားပေမဲ့ဂါနာချိုရဲ့ကန်ချက်ကိုစပါအသင်းကိုသမားဗီကာရီယိုပုတ်ထုတ်ခဲ့သလိုဝိုင်လန်ရဲ့အပိုင်ကောင်းတဲ့ချက်ကိုလည်းဗန်ဒီဗန်ကဂိုးစီပေါ်ကနေအချိန်မီရှင်းထုတ်နိုင်ခဲ့ပါတယ်။ဒါအပြင်ပွဲပြီးကနေမှာပန်နယ်လီဧရိယာအတွင်းလူကရှောရဲ့အနီးကပ်ကောင်းတဲ့ချက်ကိုဗီကာရီယိုလက်စွမ်းပြကာကွယ်နိုင်ခဲ့တာကြောင့်ယူနိုက်တက်အသင်းတကူကိုမရှိနဲ့ရှုံးပေးခဲ့ရပါတယ်။ယူနိုက်တက်အသင်းဟာဒီယာဒီမှာစပါအသင်းကိုပရီးမီးယားလိလိဖလားနဲ့အခုယူရိုပါလိဘလူးပွဲတွေမှာ၄ပွဲဆက်ထားရှုံးနေခဲ့ပြီး1985-86ရာသီတုန်းကအေဗာတန်အသင်းကို၄ပွဲအထိရှုံးပေးရပြီးနောက်ပိုင်းဒုတိယကြိမ်မြောက်ဖြစ်တရာသီတွင်ပြန်ပတ်အသင်းတစ်သင်းကိုပွဲဆက်အများဆုံးရှုံးနေခဲ့တာဖြစ်ပါတယ်။အခုရှုံးပွဲကဒီယာဒီယူနိုက်တက်အသင်းတို့ပြန်ပွဲစုံမှာပွဲ20မြောက်ဖြစ်တဲ့အတွက်အဆင့်မြင့်တန်းကနေတက်ဆင်းခဲ့ရတဲ့1983-84ရာသီတုန်းကပြန်ပွဲစုံ22ပွဲအထိရှုံးနေပြီးတဲ့နောက်နှစ်ပေါင်း50ကျော်အတွင်းအဆိုးအဝါးဆုံးမှတ်တမ်းပါပဲ။ယူနိုက်တက်အသင်းဟာဒီယာဒီယူရိုပါလိပြန်ပွဲတစ်လျှောက်ရှုံးပွဲမရှိဘဲဘလူးပွဲထိတက်ခဲ့ပေမဲ့စပါအသင်းကိုအရင်နှင်းခဲ့တာကြောင့်ချန်ပီယံဖြစ်ဖို့အခွင့်အရေးဆုံးရှုံးခဲ့သလိုလာမယ့်ယာဒီချန်ပီယံလိဝင်ခွင့်ကိုပါလက်လွတ်လိုက်ရပါပြီ။အဲဒါကြောင့်ယူနိုက်တက်အသင်းဟာ2015နောက်ပိုင်းပထမဆုံးအဖြစ်လာမယ့်ရာသီကျရင်ဥရောပပြိုင်ပွဲဝင်ငွေတစ်ခုမှမရတဲ့အတွက်ဝင်ငွေအဖြစ်ပေါင်သန်း100အထိဆုံးရှုံးရတော့မှာပါ။ယူနိုက်တက်ကိုအမော်ရင်စတင်ကင်တွယ်ခဲ့တဲ့နိုဝင်ဘာလတုန်းကယူနိုက်တက်အသင်းဟာချန်ပီယံလိဝင်ငွေနေရာကပြိုင်မှတ်နဲ့6မှတ်သာကွာဟပေမဲ့အခုရာသီကုန်ကန်ဒီမှာတော့အဆင့်9နေရာကချဲစီးတဲ့နဲ့မယုံနိုင်လောက်အောင်28မှတ်ထိကွာဟနေပါပြီ။အမော်ရင်ကင်တွယ်ခဲ့တဲ့ပရီးမီးယားလိ26ပွဲမှာယူနိုက်တက်တို့6ပွဲသာအနိုင်ရခဲ့ပြီးတပွဲပြတ်မြရမှတ်3.9နှစ်မှတ်သာရရှိခဲ့ပါတယ်။ယူနိုက်တက်အသင်းဟာဒီယာဒီမှာပရီးမီးယားလိသမိုင်းတစ်လျှောက်အဆိုးအဝါးဆုံးရမှတ်စံချိန်ပိုင်ဆိုင်ဖို့တေချာသွားပြီဖြစ်သလိုတရာသီအတွင်းစံချိန်တင်ရှုံးပွဲဖြစ်18ပွဲထိရှုံးနေခဲ့ပါတယ်။စပါအသင်းနဲ့ပွဲပြီးအင်တာဗျူးမှာအမော်ရင်ကယူနိုက်တက်ပုတ်ဖွဲ့နဲ့ပရိသတ်တွေကသူ့ကိုနီးပြအဖြစ်ဆက်ပြီးမမြင်ချင်ရင်ရော်ရင်းမယူဘဲနဲ့ယာရုကနေချက်ချင်းနှုတ်ထွက်မှာဖြစ်တယ်လို့ဖွင့်ဟပြောဆိုခဲ့ပါတယ်။အမော်ရင်လက်ထက်ယူနိုက်တက်အသင်းရဲ့ခြေစွမ်းနဲ့ရလဒ်ပိုင်းတွေကစိတ်ပျက်စရာကောင်းလွန်းတာကြောင့်ယူနိုက်တက်နီးပြထိုင်ကုန်ပေါ်မှာဆက်ရှိဖို့မသေးကြတော့တဲ့အတွက်အထုပ်ဘိုးသာပြန်လာလိုက်ပါတော့အမော်ရင်လို့ပဲပြောရမှာပါ။